ရန်ကုန်လမ်းမတော်ဒီဇိုင်းတိုင်းပွဲတော်နဲ့ကာတွန်းဆရာကြီးဥပချံကာတွန်းပြပွဲအကြောင်းကိုတင်းတင်းစောကတင်ဆက်ပေးထားပါတယ်ခင်ဗျာ။အခုလိုဒီဇိုင်းတိုင်းအခါတမ်းများမှာဆိုရင်မြန်မာတိုင်းနိုင်ငံလို့ရဲ့အနှံ့ပြားမှာဒီဇိုင်းတိုင်းပွဲတော်ကိုကျင်းပပြုလို့ရှိပါတယ်။ရန်ကုန်မြို့ရဲ့လမ်းမတော်မြို့နယ်မှာဆိုလို့ရှိရင်လည်းဒီဇိုင်းတိုင်းမီထုံးပွဲတော်ကာတွန်းပြပွဲနဲ့လမ်းမတော်ပွဲစီကိုကျင်းပပြုနေရတာဖြစ်ပါတယ်။အခုမြင်တွေ့နေရတဲ့ကာတွန်းပြပွဲကတော့ကာတွန်းဆရာကြီးဥပချံကိုဂုံပြုနေတဲ့ပြသထားတာပဲဖြစ်ပါတယ်။ဒီနေ့ကာတွန်းပြပွဲခေါင်းစဉ်ကတော့ပြည်သူဆန္ဒလို့နာမည်ပေးထားဖြစ်ပါတယ်။ဒီသူတိုင်းဟာကိုဆန္ဒသူဆန္ဒဆိုတာရှိကြမှာပဲအဲ့ဆန္ဒပေါ်မှာဆန္ဒပြည့်တယ်မပြည့်ဘူးဆိုတာဒါအများကြီးပဲအဲ့တော့ဆန္ဒပြည့်ဖို့ဆိုတာကတောင်းဆိုနေတယ်ပါလဲတရားဥပဒေစိုးမိုးကြီးအဲနောက်တစ်ခါပါလဲစနစ်စစ်ပညာကြီးအဲနောက်တစ်ခါရမရင်နဲ့တောင်းဆိုတယ်နောက်တစ်ခါငင်းချိုင်းနဲ့တောင်းဆိုတယ်အဲ့တောင်းဆိုတဲ့ဟာအကြောင်းညာတရားဒီသူရဲ့ဆန္ဒတွေပါပဲအဲ့ဆန္ဒကိုထုတ်ဖော်တဲ့နေရာမှာအကျင့်လေဆုံးတဲ့အကောင်တို့ကတော့တော့ပထမဆုံးရတာပေါ့နော်ပထမဆုံးကို3သိန်းဒုတိယဆုံးက2သိန်းတတိယဆုံးက3သိန်းနှစ်သက်ဆုံး3ခုဟာတရားတစုကို5000စီပေါ့နော်နောက်ပြီးတော့အန်တီတို့ဒီမှာချိတ်ဆဲထားတဲ့ကတ်တုန်းအချက်ကြီးက400ကျော်ရှိတယ်ဆရာပါဝင်ကူညီရေးဆွဲထားတဲ့ဆရာကြီးတွေဆရာတို့လည်း180ရှိတယ်အဲဒီတော့ဒီမှာရေးဆွဲထားတဲ့ကတ်တုန်းနေနံပါတ်ပြားတွေပေါ်မှာအန်တီတို့နံပါတ်ကလေးတွေချိတ်ပေးထားတယ်အချိပေးရတဲ့နံပါတ်ကလေးပေါ်မှာလာကြည့်တဲ့အများပြည်သူကြိုက်တယ်ပေါ့နော်ကတ်တွန်ဆရာရဲ့နံပါတ်ကလေးတွေကိုအန်ဒီတို့ကမဲပုံးလေးထားထားတယ်အဲ့ဒီထဲမှာအများဆုံးရရှိတဲ့ကတ်တွပညာရှင်ကြီးတွေကအန်ဒီတို့စသုံးလမ်းဥပါချင်းလမ်းမိသားစုကပြန်လည်ပြီးတော့စုများချင်းမှမှာဖြစ်ပါတယ်ဖြစ်ပါတယ်ဒီလမ်းမတော်ပွဲစီရဆိုလို့ရှင်တော့သတင်းချုပ်မှာကျင်းပလေးရှိရဲ့ရေကျော်ပွဲစီပြီးလို့ရှင်ဒုတိယအစီကားဆုံးပွဲစီပဲဖြစ်ပါတယ်ဒီပွဲစီမှာဆိုလို့ရှင်လာရောက်လက်ပတ်သူတွေနဲ့စီကားနေရာကိုတွေ့မြင်ရမှာဖြစ်ပြီးတော့ဂိမ်းဆော့နေရာတွေပဇာနီပေါင်းစုံတွေစားနေရာပေါင်းစုံတွေလည်းတွေ့မြင်ရမှာဖြစ်ပါတယ်ဒီကဆူတော့ပိုင်းရတော့ပါတယ်နောက်ပိုင်းလာမှလူကြီးတော့ရောင်းအောင်ပါရေကျော်ပွဲစီရပိုးစီရပေါ့လေကျော်ပွဲစီရပိုးရောင်းပါရေကျော်ပွဲစီမှာတော့ဟိုသိချိုးတွေပါပါတယ်တဲ့ဒီမှာမှမပါဘူးလားမမပါဘူးသူသေးတယ်ကကွန်ပျူတာတွေပဲပါတယ်ကျော်ညာရဲ့ပေါ့နော်ကျော်ညာရဲ့ဆိုင်တွေပဲပါတယ်လို့ပြောတယ်ပထမရက်ကမိုးရတော့မရောင်းရတော့လို့ထင်နေတယ်ဒီနေ့ကစားနေရပြန်ရောက်တော့ရောင်းရတယ်ဆိုတော့မိုးမရောဘူးဆိုတော့ဝမ်းသာနေရောင်းလို့ရတယ်ဒီလမ်းတော့ဘောစစ်ကိုကျင်းပခဲ့တာဆိုရင်တော့အခုချိန်မှာဆိုတော့80ကျင်းများရှိပြီဖြစ်ပြီးတော့ကတ်တုံးပြပွဲကတော့80ကျင်းများရှိခဲ့ပြီပဲဖြစ်ပါတယ်လမ်းတော့ပွဲစဉ်နဲ့ဒီကတ်တုံးပြပွဲတော့နိုမာလာ9ရက်ကနေတော့နိုမာလာ13ရက်နေ့ဒီ9ရက်တိုင်းကျင်းပပြုလုပ်နေရလို့ဖြစ်ပါတယ်ဒီမှာတင်းတင်းကြပါရှင့်